exercise plank လို့ basic plank plank ကိုနည်းနည်းလုံးနိုင်လာပြီဆိုလို့ရှိရင်တူတောင်းကခုံးနဲ့ကွာဝေးတူတူချမယ်အရှိတက်တက်မှာပြန်လေးချထားပါခြေထောက်နှစ်ခုကိုအနောက်ကိုတစ်ဖြောင်းနဲ့ရအောင်တတ်နိုင်လောက်ဆုပ်ပြီးတော့ခန္ဓာကိုယ်တစ်ဖြောင်းနဲ့ထားအောင်တတိထားပါအဲ့တော့ဖြင်းလဲထောင်နေလို့မရဘူးခါးကြီးလည်းညွတ်ကြနေလို့မရဘူးဒီလိုထားတဲ့အခါမှာတင်မလေးကိုဖြောင်းထားပြီးတော့ဘိုက်ကအသားလေးတွေကိုအသုံးပြုပြီးတော့မထားပါအဲ့တော့တတ်န